dot kinai chicken at the Nico Mon Maru. Merry Christmas, lo no conceta bare. Christmas nyama, Joshua, Wamiao Java, see. Yolinji Halebe, Nitti Yonji lo bought ton to lava, see. Inu alo, Piatki, Kanyi Mingala, about Kanzaya, see. Inyaha, Piatki, Grido, Piwaya, Tumiate, Yapshibare. Asumaro dinyaha niti apiku piangdua balime. Daha chodo yinsai dwi niyare achi niye si ala lagu tenha piata nivlu bawe. Natawne se piniha chodo dwi jimare senko muri miyabia yusan lage bare. Masona indore saun dwi Bumilin ore nya lu dhamma khanzaya ware. Dabi me, jini pashu gere brahma jamma prophet Isaiya, maumaita ma, twala do dumyaru di, jizwa do lingo miyabhi lu hotage ware. Aku ni gombayin yaulare che ma, jamme phwe coronavirus ku kakwe bime siri polare drinjao, တို့တို့အားတဲ့ကြတယ်။ယသခင်ဟာလူသားတွေကိုဘယ်တော့မှပြစ်ပြီးတော့မထားပါဘူး။ဒါဟာဒီနှစ်တစ်လျှောက်လုံးအပြင်းထန်ရုန်းကန်ခဲ့ရတဲ့ကျွန်တော်တို့အတွက်ခရစ်မတ်ရင်းစကားဖြစ်ပါတယ်။ယသခင်ဟာအေးချမ်းသားရနေတဲ့အချိန်မှာကြွလာခြင်းမဟုတ်ဘဲနဲ့မျော်လင့်ချက်ကုန်ဆုံးတဲ့အချိန်မျိုးမှသာကြွလာတော်မူတယ်။ အဖြစ်လို့လဲဆိုတော့ဘုရားသခင်ဟာမျော်လင့်ခြင်းရဲ့အရှင်နဲ့အသက်ရဲ့သခင်ဖြစ်ပါတယ်။ခရစ်မတ်ကပြည့်တဲ့ပေးတဲ့သတင်းစကားဟာအမြဲမပြတ်စီးဆင်းနေတဲ့မျော်လင့်ခြင်းပဲဖြစ်ပါတယ်။ခရစ်တော်ဟာလည်းပဲအမှောင်တူးရှိသမျှကိုဖြိုခွင်းမဲ့အလင်းရှင်ဖြစ်ပါတယ်။ရှင်လာမနစ်ဟာနှင်းချမ်းတဲ့နှစ်ဖြစ်ဖို့ ညီမပြည်သူပြည်သားတွေလည်းပဲစမ်းမှချမ်းသာကြဖို့ကျွန်တော်တို့ဆုတောင်းကြပါတယ်ကျွန်တော်တို့ရဲ့မျော်လင့်ချက်ဟာအေယာဝရီမြစ်ကြီးလိုပဲကျွန်တော်တို့ရဲ့နှလုံးသားထဲမှာအမြဲစီးဆင်းနေပါတယ်ပထမဆုံးသောခရစ်မတ်ညဖြစ်ကိုအပြည့်ကိုဖြစ်ဖြစ်ကိုကျွန်တော်အားလုံးသိကြတယ်ဘုရားကျမ်းစာရတဲ့ကျမ်းစာထဲမှာလည်းပဲ အရှင်သောအိမ်တော်စုဟာကျွန်တော်တို့လိုပဲအခက်အခဲပေါင်းစုံကိုရင်ဆိုင်ကြော်ဖြတ်ခဲ့ရတယ်သူတို့လည်းပဲဆင်းရဲတယ်ပုံမှန်အလုတ်ကိုင်းမရှိဘူးကျွန်တော်တို့ရဲ့လူငယ်တွေတိုင်းတစ်ပါးမှာပြည်မှာအလုတ်လုပ်ရသူတို့လည်းပဲတိုင်းတစ်ပါးမှာနေပြီးတော့ရုန်းကန်ခဲ့ရတယ်ဝေးဖွာလာတဲ့သူငယ်တော်တွေကိုထားဖို့အင်္ဂလိပ်တော်မှ တလုံးတောင်မှမဝေနိုင်ခဲ့ဘူး။အကျန်းစာထဲမှာသူတို့ဖို့နေရာမရှိလို့ခဏကျွန်တော်တို့ကြားခဲ့ရတယ်။အိန္ဒိယချင်းနိုင်ငံဒီမှာသွားရောက်လုကိုင်းနေကြတဲ့ကျွန်တော်တို့ရဲ့နိုင်ငံသားထောင်ပေါင်းများစွာဖို့လည်းပဲဒီစရာနေရာမရှိပါဘူး။ဒါပေမဲ့အမောင်သူတွေကနေပြီးနောက်အလင်းပေါ်ထွက်လာခဲ့ပါတယ်။ဒီအလင်းဟာတညတည်းအတွက် ထွက်လာတာမဟုတ်ဘဲနဲ့လွန်ခဲ့တဲ့နှစ်2000ကျော်လုံးလုံးထွန်းလင်းနေခဲ့ပါတယ်။ဒါကြောင့်အမောင်တုကိုချိန်ဆနေမဲ့အစားညှော်လင့်ခြင်းမိအိမ်ကိုထွန်းညှိလိုက်ပါ။ဒါခရစ်မတ်ရဲ့သတင်းစကားလည်းပဲဖြစ်ပါတယ်။ညှော်လင့်ခြင်းမိအိမ်ကိုကျွန်တော်တို့ရဲ့နှလုံးသားထဲမှာကျွန်တော်တို့ရဲ့မိသားစုထဲမှာ ကျွန်တော်တို့ရဲ့မြန်မာနိုင်ငံမှာထွန်းညှိရပါလိမ့်မယ်။ဒါပြုလို့လဲဆိုတော့လူဆိုတာညှော်လင့်ချက်နဲ့အသက်ရှင်ရတဲ့အတွက်ကြောင့်မို့ဖြစ်ပါတယ်။ပြီးခဲ့တဲ့နှစ်ကခရစ်မတ်မှာဟိုရမင်းကြီးရှင်သူတော်များကဒီအမောင်တို့ရဲ့အကြောင်းကိုဟောခဲ့ပါတယ်။ကျွန်တော်တို့ရဲ့ကိုယ်ပိုင်ဘဝ
မိသားစုရဲ့ဘဝနဲ့လူမှုဆက်ဆံရေးဘဝတွေမှာအမောင်ဓုတွေရှိနေပါတယ်ဒါပေမဲ့ခရစ်တော်ရဲ့အလင်းဟာအမောင်ဓုအားလုံးကိုဖြိုခွင်းနိုင်ပါတယ်ဒီနေ့ခရစ်စမတ်မှာတော့ကိုရိုနာဗိုင်းရပ်စ်ရောဂါဖြစ်စီတဲ့ကြားထဲမှာကျွန်တော်ပြန်လဲရှင်းသန်းနိုးကြမဲ့အရေးအယောင်တွေတွေ့နေရပါတယ်ယေရှုဖျားရှင်လူစားရည်အဖြစ်ကိုယူတော်မူခြင်းဟာလူသားနဲ့ဖန်ဆင်းခံရတဲ့တရားတွေအပေါ်တရားသခင်ရဲ့အမှန်တကယ်စစ်ချစ်ခင်များနိုးကြောင်းတက်တည်ပြနေပါတယ်ကျွန်တော်မှာအရာရာဆုံးရှုံးသွားတဲ့အခါဘုရားသခင်ဟာကျွန်တော်ကိုပြန်လည်ပြီးတော့ရွေးနှုတ်ကယ်တင်နေပါတယ်ကတိကြီးခံစားရတဲ့ဆိုတာအခိုင်အမာယုံကြည်တဲ့စိတ်မျိုးခရစ်စမတ်ကဆောင်ကြည့်ပေးပါစေ2020ပြည့်နှစ်လို့ဆုံးရှုံးမှုကြီးမားတဲ့အချိန်မှာဒီလိုယုံကြည်စိတ်မျိုးထားဖို့ဆိုတာဘယ်လိုလုပ်ပြီးတော့ဖြစ်နိုင်မှာလဲဖျားသခင်အတွက်မဖြစ်နိုင်တဲ့အရာဆိုတာမရှိပါဘူးယုံကြည်ခြင်းသာရှိပါစေလူငယ်ရဲ့နှစ်2000ကျော်ကမေရမာရီယာစီကိုကောင်းကင်တမန်တော်ဂါဘရီယဲကအမိန့်တော်ပြန်တော့ကဘုရားသခင်ကသူ့ကိုကက်တင်ရှင်မိခင်ဖြစ်ဖို့ရွေးကောက်ထားကြောင်းမိန့်ကြားတဲ့အခါမှာမေရောကဒီမေကိုမဲမေးတယ်ကျမကကညာစင်ဖြစ်တဲ့အတွက်ဒါဟာဘလို့ဖြစ်နိုင်မလဲလို့မေရောကမေရောအောင်ကစ်မနောဂါဘရီယဲကဖျားသခင်ဖို့မဖြစ်နိုင်တာမရှိဘူးအသက်အရွယ်ကြီးရင်နေပြီဖြစ်တဲ့အလီဇဘက်တော်မှဖျားရဲ့ဂျေဇူးတော်ကြောင့်မို့ပြိဋ္ဌာန်ဆွဲနေပါပြီလို့ပြောချခဲ့တယ်2020ပြည့်နှစ်ဟာကိုဗစ်ဆိုတဲ့ယေစီနှစ်ဖြစ်ပါတယ်ဒါပေမဲ့ compassion လို့ခေါ်တဲ့ year C လက်ရဲ့နှစ်လည်းပဲဖြစ်တယ်ဒီ corona virus ဟာကျွန်တို့ရဲ့ခန္ဓာပိုင်းစိတ်ပိုင်းလူမှုရေးရာနဲ့ဝိညာဉ်ရေးအပိုင်းတွေမှာအားလုံးပေါ်မှာတရားမှုကြီးမားပါတယ်သူ့တရားမှုကြောင့်မို့နောက်တဲ့ C တစ်ခုဖြစ်တဲ့ Christmas ကိုပါချင်းချောင်းနေပါတယ်ကျွန်တို့စာတရားနာတဲ့အခါမှာလူ30ပဲအကန့်တထားပြီးတော့3000အစား30ပဲတာချပါပဲခွေးထားရပါဒါပေမဲ့အဲ့လိုပဲခရစ်စမတ်နဲ့ဆိုင်တဲ့တခြားတဲ့စီတွေဖြစ်တဲ့ခရစ်တို့ကာရယ်စ်တို့ကေ့ခ်စ်တို့ကွန်ဂရီဂေးရှနယ်ဝါရှစ်တို့ချာ့ချ်တို့စတာတွေအားလုံးဟာလည်းပဲတယောက်မှုရှိပါတယ်ပြန်စဉ်းစားလိုက်တဲ့အခါမှာMerry Christmas အစားနော် Worry Christmas လို့တောင်မှပြောရမလို့တောင်ဖြစ်နေပါတယ်ဒါပေမဲ့ဒီအရာတွေကြောင့်ပဲအရေးကြီးဆုံးစီဖြစ်တဲ့ခရစ်တော်ကတနာကျင်နာခြင်း compassion နဲ့ကြွလာပြီးတော့ကျွတ်တို့အားလုံးကိုကောင်းကြီးပေးပါတယ်တကယ်တော့ကာယောဂါကြောင့်ပဲChristmas ာပို့ပြီးတဲ့နောက်အတိတ်ပဲရှိလာတယ်ခရစ်တော်ဘုရားရှင်ဟာတစ်နှစ်လုံးတစ်နှစ်ပတ်လုံးကျွန်တော်တို့ကိုအဖို့ပြုတ်ပေးပြီးတဲ့နောက်အလုတ်ကိုင်းဆုံးရှုံးသွားတဲ့လူတွေယောဂဘုကုဆဲရတဲ့မိသားစုတွေချစ်ခင်သူတွေဆုံးရှုံးရတဲ့မိသားစုတွေကိုနှစ်သိမ့်ခြင်းပေးပါတယ်ကျွန်တော်တို့ကိုလည်းပဲမဆုံးရင်နဲ့အာဒီတင်ပတ်မှာရှိတယ်မကြောက်နဲ့တေးဖျားသခင်ငါသည်တင့်ကိုခိုင်ခန့်စေမည်တင့်ကိုဆောင်မမည်ငါ၏သစ္စာလက်ရာလက်ဖြင့်ထောက်ပေးမည်လို့ဣရှာယခန်းကြီး41:10မှာမိန့်ကြားခဲ့ပါတယ်ဒီနေ့ခရစ်စမတ်မှာနွားစခွက်ထဲကသူငယ်တော်ယေရှုကိုတွားရောက်နှုတ်မဆက်နိုင်ပေမဲ့ကျွန်တော်တို့တဲ့အတူခရစ်တော်ဟာအမြဲပဲရှိနေတယ်ဆိုတာသိထားဖို့လိုပါတယ်လူစားရေးအဖြစ်ကိုယူတော်မူတဲ့ကရောရှင်ဟာ
ကျွန်တော်ရဲ့လူအပ်ချက်တွေအားလုံးကိုသိမြင်တော်မူတဲ့အတွက်ဖိလိပ္ပိဩဝါဒမောင်အားရှင်ဘောလူဆုံးမခဲ့တဲ့အတိုင်းပဲအဘယ်အမှုကိုမြဆိုရင်ခြင်းမရှိပဲအရာရာ၌ဂျေဇုတော်ကိုချီးမွမ်းခြင်းနဲ့တကွာစွတောင်းပဒနာပြုခြင်းအားဖြင့်တင်တောင်းပန်လိုသောအရာများတို့ကိုတို့ဖျားသခင်အားကြားလျှောက်တော်လို့ကျွန်တော်ရဲ့နှလုံးထဲမှာတွင်သားစီလိုပါတယ်အခုဆိုရင်ဖျားသခင်ရဲ့အံ့ဖွယ်ကောင်းအံ့ဖွယ်ဂျေဇုတော်ကြောင့်မို့တနင်္လာအတွင်းမှာပဲကာကွယ်စေထွက်လာခဲ့ပြီးယောဂါကိုတိုက်ခိုက်ထုတ်နိုင်ပါတော့မယ်အလင်းရှင်ပွားမြင်တော်မူတဲ့ခရစ်မတ်ညမှာအမောင်းကပါကိုအပြီးတိုင်အောင်အောင်းနိုင်ပါလိမ့်မယ်ဒါနဲ့ပတ်သက်လို့ရှင်ယောဟန်ကလည်းပဲကိုရောနိုင်အသက်တည်ရှိ၍ အသက်သည်လူတို့၏အလင်းဖြစ်၏အလင်းသည်မောင်မိုက်တွင်ထွင်း၍၏မောင်မိုက်မူကားအလင်းကိုပလွမ်းမိုးနိုင်ခြင်းစစ်ပွဲတွေပြိပခါတွေဟာကြာရှည်စွာဖြစ်ပွားနေတဲ့ကပ်ဘေးတွေဖြစ်ပြီးတဲ့နောက်ရင်းချမ်းခြင်းရဲ့အရှင်ယေရှုခရစ်တော်ဟာကျွန်တော်တို့ကို ကူတာပေးပါလိမ့်မယ်ဗိုင်းရပ်စ်ကြောင့်မို့ပိသားစုအားလုံးပူပန်တောကရောက်ကြတယ်ဗိုင်းရပ်စ်ဟာချမ်းသာတဲ့နိုင်ငံတွေကိုတောင်အလွတ်မပေးဘဲနဲ့အားလုံးနှိပါးကိုဥဆက်ပြန်ပွားခဲ့တဲ့အတွက်လူသမိုင်းကြောင်းထဲမှာအဆိုးဝါးဆုံးကာယောဂါတွေထဲမှာတစ်ခုဖြစ်ပါတယ်ကိုရိုနာရှင်ရိုက်ခတ်မှုအတူ တခြားသောကပ်ဘေးတွင်ဖြစ်တဲ့ဆင်းရဲခြင်းဘေးစစ်ဘေးနေရဆွန့်ခွာထွက်ပြေးရတဲ့ဘေးလူကုန်ကူးခံရတဲ့ဘေးကောင်းထောင်လာကြတယ်အချိန်တိုင်းဗိုင်းရပ်စ်ကပြောက်ွယ်သွားပါလိမ့်မယ်ဒါပေမဲ့ကျွန်တော်တို့ရဲ့နိုင်ငံမှာဖြစ်နေတဲ့စစ်ဘေးကတော့နှစ်ပေါင်း900တောင်ရှိလာပေမဲ့ ရင်ချမ်းရေးမရသေးပါဘူးကိုရိုနာဗိုင်းရပ်ကူးစက်စင်တုံးကပုတ်ရဟမင်းကြီးနဲ့ကမ္ဘာကုလသမဂ္ဂအတူရေးမှုချုပ်တိုနဲ့ထုတ်ပြန်ချက်အတိုင်းပဲကျွတ်တို့ဟာလည်းပဲစစ်ပွဲတွေရပ်ဖို့ရင်ချမ်းရေးပေါ်ဆောင်မှုသဘောထားညင်ညာချက်ကိုထုတ်ပြန်ခဲ့ပါတယ်ကိုဗစ်ဟာလူနည်းစုလူများစု ပါသာအစင်တမခွဲခြားပဲနဲ့ကူးဆက်ပြန်ပွားခဲ့တဲ့အတွက်ကျွန်တော်လူသားများအားလုံးဟာတန်းတူပဲဆိုတာကိုသက်သေပြခဲ့ပါတယ်ဂျီရင်းစ်ဘေးတန်နီယခံခနီးရတဲ့မြန်မာနိုင်ငံအတွက်ခရစ်တော်ဟာရင်ချမ်းရေးအရှင်အဖြစ်ကြွလာပါမယ်ဒီကြောင့်နဲ့ပတ်သက်လို့ပရိုဖက်ဣဇာယိယကအကြောင်းမူကားငါတို့ဖို့သူငယ်တော်ဖွားမြင်ပြီး ငါတို့အားသားကိုတနာတော်မူသည်ထိုသူသည်အဆိုးခြင်းအာနာဆက်ရှိလိမ့်မည်နမတော်ကအံ့ဩဖွယ်တိုင်ပင်ဖက်တကိုးကြီးသောဖျားသခင်ထာဝရအဖယဉ်သက်ခြင်းအရှင်လို့ခေါ်ဝတ်တမုတ်ခြင်းကိုခံရလိမ့်မည်ဒီနေ့အကြားခဲ့တဲ့ဧဝံဂေလိကျမ်းမှာလည်းပဲ ကောင်းကင်တမန်တော်တွေကအမြင့်ဆုံးသောအရာ၌ဘုရားသခင်အားဘုန်းတော်ကိုယ်တော်ရှိစေသည်တည်းယေကြည်ပေါ်၌လည်းဘုရားသခင်နှစ်သက်မြန်နိုးသောသူတို့အားငြိမ်းချမ်းခြင်းရှိစေသည်တည်း Peace to people of goodwill အချင်းဆိုခဲ့တယ်တောင်းကင်တမန်တွေကျွန်တော်တို့ကိုစိတ်ကောင်းနှလုံးကောင်းရှိဖို့ခရစ်မတ်ကနှိုးဆော်နေပါတယ် ဒါအတွက်ကျွန်တော်တို့ဘာလို့ရမလဲဆိုးနေတယ်ကျွန်တော်ပြောချင်တာတော့ကျွန်တော်တို့ရဲ့စိတ်နှလုံးတွေကိုပြင်ဆင်ပြီးတဲ့နောက်တိုင်းရင်သာအားလုံးငြိမ်းချမ်းစွာနဲ့နေထိုင်ကြရပါမယ်။တရားစာရတွေကိုလဝါကြီးမအုပ်ဖဲနဲ့အားလုံးညီတူမျှတူအကျိုးခံစားရဖို့လိုပါတယ်။ဩဇာအာဏာရှိသူတွေဟာ
နင်းကြတဲ့သူတွေဆွမ်းဆောင်ရည်မြစ်လာအောင်လုပ်ပေးရပါမယ်လူငယ်တွေကိုဖြည့်စည်းနေတဲ့မူရင်းစေဝါဈေးွက်ကြီးတစ်ခုလုံးကိုဖြည့်စည်းရပါမယ်လက်နက်ကံရဖွဲ့စည်းတွေလည်းပဲတိုက်ပွဲတွေရပ်တန့်ပြီးတဲ့နောက်ငင်းချမ်းရေးဆွေးနေရပါမယ်စီးပွားရေးနဲ့တဘာဝပတ်ဝန်းကျင်ဖွံ့ဖြိုးတိုးတက်ပြီးရွှေနိုင်ငံတော်ကိုတည်ဆောက်ရပါလိမ့်မယ် လူမျိုးဘာသာမခွဲခြားဘဲနဲ့အားလုံးကိုဒီကိုမောင်နှမတွေကိုအောင်သင်ဆက်ဆံရပါမယ်ခရစ်မတ်ပွဲတော်ပြီးတာနဲ့ခရစ်မတ်ရဲ့ကောင်းကြီးမင်္ဂလာတွေဟာလှူရှားအသက်ဝင်နေပါပြီကျွန်တော်တို့အားလုံးလည်းပဲစိတ်ကောင်းနှလုံးကောင်းနဲ့ပြေဝကြပါစေမြန်မာနိုင်ငံသူအားလုံးလည်းပဲတူထုံစင်း မောင်နှမရင်းချတွေလိုအတူတကလက်တွဲရင်းနဲ့ငြိမ်းချမ်းပြီးတဲ့နောက်ဖွံ့ဖြိုးတိုးတက်တဲ့နိုင်ငံတော်ကိုထူထောင်နိုင်ကြပါစေ။ပြည်သားစုတိုင်းလည်းပဲမိမိတို့ရဲ့ဘဝမှာခရစ်မတ်ရဲ့ဝမ်းမြောက်ခြင်းကိုခံစားကြရပါစေ။အားလုံးကိုမယ်ရီခရစ်မတ်ပျော်ရွှင်တဲ့ခရစ်မတ်ကိုပိုင်ဆိုင်နိုင်ပါစေလို့ဆုမွန်ကောင်းတောင်းလိုက်ပါရစေ။